မင်္ဂလာပါရှင်ကျွန်မကတော့ဝန်ဒီပါဒီဗီရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကပသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားမှာပါရှင် မကွေးတိုင်းရေစကြိုမြို့နယ်0ကျွရွာမှာတက်ဆွဲနေထိုင်တဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောထီတွေကိုဩဂတ်လ1ရက်နေ့ညနေကမောင်းသူမဲလေယာဉ်ငယ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့မြို့နယ်ပကဖကနေသိရပါတယ်။ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမောင်းသူမဲလေယာဉ်နဲ့တုံးကီလို၄ချိန်ရှိတဲ့အင်နာကဘုံဒီအကြီးလေးလုံးဖြုတ်ချတိုက်ခိုက်ခဲ့တာလို့ရေစကြိုမြို့နယ်ပကဖကခေါင်း
ောင်းထဲကိုတက်တဲ့ကြပြီးစစ်ကောင်စီတပ်ဘက်ကထိခိုက်သေးဆုံးသူတွေရှိနိုင်ပေမဲ့တိကျတော့မသိရသေးဘူးလို့ရဲဘော်ဝေကြီးကပြောပါရယ်တိုက်ခိုက်မှုအတွင်းမှာစစ်ကောင်စီဘက်ကရန်ကားပစ်ခတ်ခဲ့ပေမဲ့ PDF ရဲဘော်တွေအနေနဲ့ထိခိုက်မှုမရှိဘူးလို့သိရပါတယ်ရှင်စကိုင်းတိုင်းဒီပင်းမြို့နယ်အရှိချမ်းရွာကိုစစ်ကောင်စီတပ်ကဒီကနေ့ဩဂတ်လ2ရက်နေ့နေ့လယ်ကင်း12နာရီခွဲအချိန်မှာစစ်ကြောင်းထိုးလာတဲ့အတွက်မရဂန်ရွာကဒေသခံအများအပြားနေရဲစွန့်ခွာစစ်ကြောင်းရှောင်နေရတယ်လို့ဒေသခံတွေကနေသိရပါတယ်ရေဦးမြို့ကနေဇွန်လ31ရက်နေ့ကထွက်လာတဲ့စစ်ကြောင်းဖြစ်ပြီးမရဂန်ရွာကဝင်းကအိမ်တွေကိုမှွေနှောက်နေတာကိုရွာသားတွေကအဝေးကနေပဲကြည့်နေရတယ်လို့ဒီဘေးဒေသခံပြည်သူတဦးကပြောပါရယ်စစ်ကောင်စီတပ်ကလည်းသခိုင်းတိုင်းတစ်ခုလုံးကိုစိုးမိုးရရှိနိုင်မှုအတွက်အဖက်ဖက်ကနေကြိုးပမ်းနေပေမယ့်ပြည်သူ့ကာကွယ်ရေးအဖွဲ့တွေဘက်ကလည်းရရလက်နက်နဲ့ခုခံနေကြဆဲဖြစ်ပါရယ်ရှင်မွန်ပြည်နယ်မူးတုံမြို့နယ်မှာဩဂတ်စ်လ2ရက်နေ့မနက်အစောပိုင်း6နာရီလောက်ကလေပြင်းတိုက်ခတ်တာကြောင့်တောင်ပရွာကအမကမှုလွန်စားတင်ကြောင်းနဲ့ကလော့တော့ကျေးရွာကလူနေ73လုံးပျက်စီးခဲ့တယ်လို့မိသက်ဌာနချုပ်ကထုတ်ပြန်ပါတယ်။လေပြင်းကြောင့်အမကမှုလွန်ကျောင်းရဲ့ Grade 1, Grade 2နဲ့ Grade 3အခန်းတွေကတုတ်ပြအချက်20၊မျက်နှာကျက်တန်တန်း9ချောင်းနဲ့မျက်နှာကျက်အမိုးတွေပြိုကျခဲ့ပြီးခန့်မှန်းပျက်စီးမှုတန်ဖိုးကတော့ချက်သိန်း50လောက်ရှိတယ်လို့မြို့ကန်ကယ်ဆယ်ရေးအသင်းတာဝန်ရှိသူကပြောပါတယ်အဲ့ဒီအပြင်ကလော့တော့ရွာကလူနေ73လုံးရဲ့သွတ်အမိုးအချက်190ကျော်ဘေးအကာတွေနဲ့တစ်ပင်တွေလည်းလဲပြိုပျက်စီးခဲ့ပြီးပျက်စီးမှုခန့်မှန်းတန်ဖိုးဟာ340လောက်ရှိရလို့သိရှိရပြီးလူထိခိုက်ဒဏ်ရာရရှိရတော့မရှိဘူးလို့ပြောပါရယ်လေပြင်းတိုက်ခိုက်ခံရတဲ့နေရာတွေကိုမြို့နယ်မိသက်တပ်ဖွဲ့ဝင်တွေသက်ဆိုင်ရာအရဖတ်ကယ်ဆယ်ရေးအသင်းတွေကအကူအညီရှင်းလင်းပေးခဲ့တယ်လို့သိရပြီးအမကမူလွန်ကျောင်းကကျောင်းသားကျောင်းသူ250ကျော်ကိုတောင်ပရွာဘုံကြီးကျောင်းမှာယာယီစာတင်ပေးနေတယ်လို့သိရပါရယ်ရှင်စကိုင်းတိုင်းမြောင်မြို့နယ်မှာစစ်ကောင်စီတပ်ရဲ့မီးရှို့ဖျက်ဆီးခြင်းကိုခံခဲ့ရတဲ့ကျေးရွာတရာကိုစံစီအဝိထဲနဲ့အမျိုးသမီး၃ပစ္စည်းတွေကို CDSOM ကတွားရောက်လှူဒါန်းခဲ့တယ်လို့သိရပါဗျ။အိမ်နောက်စု116စုအတွက်ပြည်ရင်းပြည်ပအလူရှင်တွေရဲ့ကူညီပံ့ပိုးမှုနဲ့တွားရောက်လှူဒါန်းခဲ့တာလို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကဒီကနေ့ထုတ်ပြန်ကြေညာပါဗျ။တွားရောက်လှူဒါန်းတဲ့ရွာကမီးရှို့ခံရတာ2ကြိမ်ရှိပြီဖြစ်ပြီးအခုဒုတိယအကြိမ်မီးရှို့ခံရပြီးမှ14သိန်းကျော်လူဒန်းခဲ့ရလို့ CDSOM တာဝန်ခံတကူကပြောပါရယ်အဲ့ဒီလူဒန်းမှုကိုမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM နဲ့အတူမြောင်လူငယ်ကွန်ရက် YFC မြောင်အမျိုးသမီးစစ်တီတော်အဖွဲ့ M2W တို့ပူးပေါင်းကတွားရောက်လူဒန်းခဲ့ရလို့သိရပါရယ်ရှင်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်အပါအဝင်နိုင်ငံတော်မတရားဖမ်းဆီးပြစ်ဒဏ်ချမှတ်ခံရတဲ့နိုင်ငံသားတွေအလုံးဟာချွင်းချက်မရှိဘဲချက်ချင်းလွတ်ပေးရမယ့်သူတွေဖြစ်တယ်လို့ NUG အစိုးရတရားရေးဝန်ကြီးဌာနကပြောပါရယ်။သူတို့အပေါ်ချမှတ်ထားတဲ့အမိန့်တွေဟာလည်းအရင်ကတည်းကပြက်ပြက်ပြီးဖြစ်တယ်လို့လည်းဆိုပါရယ်။ဒါကြောင့်မို့အာဏာသိမ်းစစ်အုပ်စုအနေနဲ့နိုင်ငံတော်သမ္မတနဲ့အတိုင်ပင်ခံပုဂ္ဂိုလ်တို့အပါအဝင်အပြစ်မဲ့နိုင်ငံသားတွေအပေါ်ချမှတ်ထားတဲ့ပြစ်ဒဏ်အသီးသီးကိုပယ်ဖျက်ပြီးအချွင်းချက်မရှိဘဲချက်ချင်းလွတ်ပေးရမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်။နိုင်ငံတော်ဝန်ကအကျဉ်းထောင်အချုပ်ထောင်နဲ့အချုပ်စခန်းအသီးသီးမှာပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသားအကျဉ်းသူ 8,549 ကိုအာဏာသိမ်းစစ်တပ်ကပြစ်ဒဏ်လွတ်ငင်းခွင့်ပြုတယ်လို့ကြေညာထားတာဖြစ်ပါရယ်။ဒေါက်အောင်ဆန်းစုကြည်ကြခံနေရတဲ့အမှု19မှုတွေကနေ9မှုကိုလွတ်ငင်းသက်သာခွင့်ပေးပြီးတော့သမရဝင်းမြင့်ရဲ့အမှုရှင်းမှုတွေကနေအမှုနှစ်ခုကိုလွန်ငင်းခွင့်ပေးထားတာဖြစ်ပါတယ်။နိုင်ငံတော်သမရဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့အပါအဝင်တခြားခေါင်းဆောင်တွေကိုစစ်တပ်ကအာဏာစသိမ်းတဲ့2021ဖေဖော်ဝါရီလ1ရက်နေ့ကတည်းကဖမ်းဆီးထိန်းသိမ်းခဲ့တာလည်းဖြစ်ပါတယ်ရှင်။မြန်မာတန်စင်နေတီဆိုတဲ့အဆိုတော်ပိုင်သက်ကျော်ဟာဩဂတ်စ်လ1ရက်နေ့မှာရန်ကုန်အင်းစိန်ထောင်ကနေလွန်ငင်းနဲ့ပြန်လည်လွတ်မြောက်လာပြီဖြစ်တယ်လို့မြမဂီတာအတိုင်းဝိုင်းကပြောပါတယ်။
Yamadan Soro Pite Yen Aye Lumu Konyama, Pine the Jo Lumia Lare Dre, Labi Ma Sanari Bibi Lu Yita Tara Duyabare, Pine the Joa, Bigger and Natown Nasana Kune, Mashla Nayeniga, Yango Nine Line Daya Mune, Nauri Ayaga, Duye Neema, CDM Nigo, Taupene, Sure, Suswe Jene, Sekansi, Pansy Jingo, Kangayara Pibare. Pansy can abi donla aja zonla mabe, jampa dipe ye, boma nazi nyane, sekansi, insane town, dia yungani, lo jenna town and donne chama kangayaware. Pansy can abi, dene quaker and jama, lunyanguine, bianlo lare, suro, bind the joha, muya ba, lena per, madan swan to pipe me, myama digi dama, gota jo. Mamua bira, the mudia waso mo, bioji, sebe bomi and sare, myama di let the chinine, breathe the ye abi mu akama yashit hadu preparation. DVB Yomi Denjaye, now some other negotiation. I'll let you do the machine, Mangaro Wandiba.